အားလုံးမင်္ဂလာပါနော်အရင်ဆုံးရောင်းကောင်းပါစေလို့မှတ်ပေးနော်ရှယ်ပေါ်ပြီးရောင်း20မြောက်တဲ့သူကတထေးချန်စာလေးတွေလက်ဆောင်ရပါမယ်အရင်ဟိုဘောဒီဘောမှာထီးချောင်းတွေ့လာနေရမဲဖောက်ပေးမှာဖြစ်ရတာဟောဟောဟောမမအဲ့ဒီမနေ့ရှယ်တရားမပြေလို့ဆိုမဖောက်ဘူးဒီဒီအဒီကြီးတော့မဟုတ်ဘူးထီးရငါတို့ရေသူရေအကုန်လုံးဟိုင်းပါနော်တစ်ချက်လောက်ဟိုင်းမိပါအောင်နော်ချက်လောက်လေးဟိုင်းပေးနော်ရောင်းကောင်းပါစေလို့မှတ်ပေးနော်ဒေးချန်စာလေးမာကြီးဟမ်ဝင်းရဟိုင်းပါနော်မာကြီးခမိုးကတေးရောင်းကောင်းပါစေလို့မှတ်မိပါနော်ရှဲပေါ်ပြီးရောင်း20မြောက်တဲ့လူကတတိယချန်စာလေးလက်ဆောင်ရပါမယ်ခွန်ခွန်ကတဲ့ခွန်ခွန်ကနဲ့ခွန်ခွန်ကတော့ခွန်ခွန်ကလေးဝင်းကငါမနက်ကပါက6ကိုနိုင်ကခွန်ဝင်းက8ခွန်ခွန်က9မနက်ကပါက10ကိုဆန်းက11ဝင်းက12ကိုနိုင်က13ပညာထက်ကဒဇင်ပန်းက14ခွန်ခွန်က15ခင်ကဝင်းက16ကိုနိုင်က19ဝင်းက18ကိုဆန်း19ပညာထက်ကဒဇင်ပန်းအပေါက်တယ်နော်ပညာထက်ကဒဇင်ပန်းအဲ့အဲ့အစားကြီးလားဒီဟာဒီဟာလေးပေါက်တယ်နော်ပညာထက်ကဒဇင်ပန်းနော်ဒါစားထပ်ပြီးမဲနိုင်ပြီးပါမယ်နော်แชร์เตียပြုလို့ရှိရင်လည်းทีလေးလက်ဆောင်ပေးအောင်မယ်เนาะ group လေးမှာတစ်ချက်လောက် share ပြီးတော့မှတ်ပေးကြပါ public နဲ့ share ပေးကြပါเนาะနောက်တစ်စားထပ်ပြီးမဲနိုင်ပြီးမယ်နောက်တစ်စားကိုအဆင်ပြေပါစေလို့မှတ်ပေးပါเนาะဒီຢာလေးနှိုက်ပေးမယ်เนาะအဆင်ပြေပါစေလို့မှတ်ပေးပါဒါလေးနှိုက်ပေးပါမယ်အဆင်ပြေပါစေလို့မှတ်ပေးပါ share ပို့ပြီးရောင်း20မြောက်တဲ့လူကအစလီလက်ဆောင်ရအောင်မယ်เนาะအဆင်ပြေပါစေလို့မှတ်ပေးပါเนาะအစင်ပြပါစီလို့မှတ်ပြီးပါအစင်ပြပါစီလို့မှတ်ပြီးပါเนาะ share ပို့ပြီးရော20မြောက်တဲ့လူကအစလီလက်ဆောင်ရပါမယ်ကိုနိုင်ကတိဘာတွေရဲ့ဆက်လောက် share ပေးပါဦးနော်ကိုနိုင်က2ဝင်းက3ကိုဆန်းက4ကိုနိုင်က5ခင်ကင်းစင်စင်က6ဝင်းကခုံဘာတွေရဲ့ share ပေးအောင်နော်ကိုဆန်းက8မာကြီးက9ကိုနိုင်က10ဝင်းက17မန္နကပါက12ကင်းစင်စွေက13ကိုဆန်းက14ဝင်းက15ပရင်ထက်ကဒဇင်ပန်းက16မာလီက19ဝင်းက18ကိစေဆွေက19ပရင်ထက်ကဒဇင်ပန်းက20ပရင်ထက်ကဒဇင်ပန်းလေးပဲထပ်ပေါက်တယ်နော်ဒီအစလေးကိုပရင်ထက်ကဒဇင်ပန်းလေးပဲထပ်ပေါက်ပါတယ်နောက်တစ်စားထပ်ပြီးမဲနိုင်ပြီမယ်နော်အဝိုင်းအောင်တက်တော့လေးဒီအစလေးကိုညီမလေးကိုလိုင်းကောင်းမှစီလို့မှန်ပြီနော်လိုင်းကောင်းမှစီလို့မှန်ပြီရှေ့ဖို့ပြီးတော့20မြောက်လူဒီအစလေးလက်ဆောင်ရမယ်နော်လိုင်းကောင်းမှစီလို့မှန်ပြီနော်ပြန်ထက်ကတစ်ကြိမ်ပန်းလေးကစီပြီးသွားပြီးထားနော်လမ်းကောင်းပါစီလို့မှတ်မိပါနော်လမ်းကောင်းပါစီလို့မှတ်မိပါနော်နောက်ထပ်မှနှိုက်ပြီးပါမယ်ရှဲဖို့ပြီးတော့20မြောက်တဲ့လူကလက်ဆောင်လေးရမယ်နော်မိုင်းမမမြင်မိုင်းချက်လို့ share ပေးပါဦးမိုင်းရေဝင်းက1ဝင်းက2မလီက3မာကြီးက4ဝင်းက5ကိုဆက်က6မာလီကခုဝင်းက8ပြင်ထက်ကတစ်စင်းမက9မာလီက10မနက်ကပါက17မာလီက12ဝင်းက13ကိုဆက်က14ပြင်ထက်ကတစ်စင်းဘန်းက15မာလီက16ဝင်းက19မာလီက18မာလီက19ဝင်းက20ဒီအစလေးကိုတော့ဝင်ရွားပါတယ်เนาะဒီအစလေးကိုဝင်ရွားပါတယ်
ောက်ထပ်ဒီအစလေးမဲနိုင်ပြီမယ်နော်ဝါဆိုင်လေးဘွားလို့လို့အစိမ့်လို့ဒါလေးမဲနိုင်ပြီပါမယ်ဒီဟာလေးကိုအေးချမ်းပါစီလို့မှန်ပြီပါနော်အေးချမ်းပါစီလို့မှန်ပြီပါရှဲပေါ်ပြီးရောင်30မြောက်တယ်ရောင်30ဖြစ်သွားရင်နော်အရောင်30မြောက်တဲ့လူကအစလေးလက်ဆောင်ရမယ်အေးချမ်းပါစီလို့မှန်ပြီပါနော်အေးချမ်းပါစီလို့မှန်ပြီပါအေးချမ်းပါစီလို့မှတ်မိပါနော်အေးချမ်းပါစီမာလီက1ဝင်းက2မာလီက3ပင်ရထကဒဇင်ပန်းက4ဝင်းက5မာလီက6မာလီက9မမမျိုးကရှင်းပြပါဦးနော်ဝင်းက10မာလီက9ဝင်းက10မာလီက17 93 92မာလီက13မာလီက14ဝင်းက15 93 96မာလီက19ဝင်းက18မာလီက19ပြင်ထက်ကဒဇင်ပန်းက20 93 21မာလီက22ဝင်းက23မာလီက24မပပစောမူပပစောက25မာလီက26ပြင်ထက်ကဒဇင်ပန်းက29မနာကပါက28မာလီက29မူပပစောက30ဒီအလေးကိုမအီးမိုးမပစော်ရောက်သွားပါတယ်နော်ဒါလေးကိုမအီးမိုးပပစော်ရောက်သွားပါတယ်မအီးမိုးပပစော်ရောက်သွားတယ်နော်မအီးတို့ရှားတဲ့ဟာလေးတွေစီမီမှာတစ်ချက်လောက်တော့ပြောပေးထားပါနော်နောက်ဆုံးအစလေးခရင်အစလေးမဲနိုင်ပြီမယ်နော်ဒီအစလေးမဲနိုင်ပြီပါမယ်ဒီအလေးကိုလက်ဆောင်ယူလို့မှန်ပြီနော်ဒါလေးကိုလက်ဆောင်ယူလို့မှန်ပြီပါရှေးပေါ်ပြီးရောက်30မြောက်တဲ့လူကအစလေးလက်ဆောင်ရမယ်နော်လက်ဆောင်ယူလို့တမ်းမဲလိုက်ပါနော်လဆောင်ယူလို့တမ်းမလိုက်ပါကိုနိုင်ကတိပြင်ထက်ကဒဇင်ပန်းက2ကိုစန်းက3ဝင်းက4ဤလေးကငါဝင်းက6ပြင်ထက်ကဒဇင်ပန်းကခုံနူးက8ကိုစန်းက9ကိုစန်းက9ဝင်းက10ပြင်ထက်ကဒဇင်ပန်းက17ဤလေးက12မာလီက13ဝင်းက14ကိုစန်းက15မာလီက16ပြင်ထက်ကဒဇင်ပန်းက19ဝင်းက18လေးဆောင်ယူမာလီက19မာလီက20နူးနူးကလက်တောင်းတယ်နူးနူးက21ခိုင်လေးက22ပြင်ထက်ကဒဇင်ပန်းက23ဝင်းက24မာလီက25ပြင်ထက်ကဒဇင်ပန်းက26ဤလေးက29ကိုစန်းက28မာလီက29ဝင်းက30ဒါလေးကိုဝင်းရောက်သွားပါတယ်နော်လေးဆောင်ယူရလက်တောင်ယူရမယ်ဒါလေးကိုမိုင်းဝင်းရောက်သွားပါတယ်နောက်ထပ်အစလေးမဲနိုင်ပြီပါမယ်နောက်ထပ်ဒါတော့ဒီအစလေးမဲနိုင်ပြီမယ်နော်ဒါလေးကိုညီမလေးကိုလက်ရောင်ကောင်းမစီလို့ထပ်မဲနိုင်ပါနော်ရောင်ကောင်းမစီလို့မဲနိုင်ပါရှဲပေါ်ပြီးအရောက်20မြောက်လေးလို့ဒါလေးလက်ဆောင်ရမယ်နော်ရှဲပေါ်ပြီးအရောက်20မြောက်လေးလို့ဒီအစလေးလက်ဆောင်ရပါမယ်ရောင်ကောင်းမစီလို့မဲပြီပါနော်ရှဲပေါ်ပြီးအရောက်20မြောက်လေးလို့အစလေးလက်ဆောင်ရမယ်နော်ရှဲပေါ်ပြီးအရောက်20မြောက်လေးလို့အစလေးလက်ဆောင်ရပါမယ်ပါလေပါလေတော့ပုံသွားတာရှောင်းကောင်းပါစီလို့မှန်းလိုက်ပါနော်ရှောင်းကောင်းပါစီလို့မှန်းပေးပါနော်အဲဒီဝင်လာတဲ့ like and share လေးတွေကူညီပေးကြပါနော် group လေးတွေမှာ share ပေးကြပါအသေးလေးတွေများများလေးပေးပြီးမှန်းကြပါနော် share ထားလို့ရှိရင်အချိန်မီလက်ဆောင်တွေပေးလို့ရှိရင်ရနိုင်ပါနော်ဝင်းက1ဝင်းက2ကိုစန်းက3ပြင်ထက်ကဒဇင်ပန်းက4မာလီက5ဝင်းက6ပြင်ထက်ကဒဇင်ပန်းက9ခိုင်လေးက10မာလီက9哦ဟုတ်ကဲ့ပါအန်နီမြရေစီမီဟိုင်းနာလိုက်လို့အန်နီစီမီမှာပြောထားပါမယ်တမီးတို့ဒီနေ့မကြည့်လိုက်ရဘူးထင်တယ်နောက်ဘက်မှာပဲပို့တဲ့ထဲပါမလားမသိဘူးအန်နီမပြောတတ်တော့ဘူးเนาะဒီနေ့တော့မာလီက10ဝင်းက9မာလီက10ပင်ရထက်ကဒဇင်ပန်းက17ကိုစန်းက12ဝင်းက13အန်နီမာလီက14ခိုင်လီက15နူးနူးက16မာလီက19ဝင်းက18မာလီက19ပင်ရထက်ကဒဇင်ပန်းက20
ဒီအလေးကိုပင်ရထက်ကတစင်ပန်းလေးရလိုက်ပါရဲ့နော်ရှယ်ဘလောက်ဖြစ်ပြီလဲရှယ်ဘွားဖြစ်ပြီခီးလေးလက်ဆောင်ရှယ်ဒီယာပြည့်ခီးလက်ဆောင်ပေးအောင်မယ်နော်ရှယ်ဒီယာပြည့်လို့ရှိအတိတ်ချီသားစစ်စစ်ဈေးနှုန်း9800လို့ပဲမှန့်ပေးပါချီသားစစ်စစ်58ရှယ်အင်ကြီး80ကောလန်လက်ကရုံးလက်ရှိ4242ပစိုးက6900လို့ပဲမှန့်ပေးပါပစိုး69ရှမ်းရိုးရစစ်စစ်ကလေးချုပ်တိကလေးဝက်ကမယ်ပေါင်120ပေါင်125မိုက်ခင်ရဟိုင်းပါနော်မိုက်ပင်ရထက်ကသစင်ပန်းမိုက်ကျေးဇူးတင်ပါတယ်9800လို့ပဲမှန့်ပေးပါ58တရားပြည့်ညီမလေးကိုထီးလေးမနိုင်ပြီမနော် 9800 one set 52ရှိ52ရှိနေပြီနော်တုတ်ကဟိုင်းမှာအင်းတို့ပါတိုင်းခြိသားစစ်စစ်4600လို့ပဲမှန့်ပေးပါအင်းတို့46ပထေရှင်က1900လို့မှန့်ပေးပါပထေရှင်ဆက်ခွန်ခြိသားစစ်စစ်ရိုးရ2900145ဝန်ဆက်ပါလားမိုက်ပါလို့ရှိရင်တမီးတို့ထမိန်25ဝန်ဆက်ကပေါင်ကျင်းကြီးရောပြီးထက်တာညီမလေးပေါ်လာပြရတယ်မိုက်ရဲ့ပေါင်ကျင်းကိုပြောရောက်ပြမယ်နော်ဝန်ဆက်ကတော့စိုက်ဆုံပဲပါတယ်နော်ဟိုကလေဝန်ဆက်ဒီကိုပေါင်ကျင်းလေးဒါကိုဟိုကဖြစ်တာဘကိုကဒီဘက်ကခေချာကတော့1900ပါနော်ကိုဘက်ကတော့အထုံးနဲ့လိုက်သူတို့တန်စာကားတွေတောင်းနေနော်ဒီဘက်ကတော့ဟိုကလောက်6000လောက်ဆိုအထပြောင်းရောင်းတဲ့သူတွေအများကြီးယူတာ6000 1900ကမိုင်းစုံပွေးခိုင်းရတယ်နော်မိုင်းစုံပွေးခိုင်းလူတက်လေဆိုမိုင်းစီပီလေးတစ်ခါလေးလာပြီးပါလူအောင်စုလည်းဖြစ်တယ်ဝန်ဆက်ကစပန်းယိုရီယာစစ်စစ်ရောင်းစုံစပန်း6000ရခိုင်ယိုရာအင်းရမင်္ဂလာပါမညိုရင်းအင်းရမင်္ဂလာပါအင်းရမင်္ဂလာပါရခိုင်ရိုး45 4500ပေါင်ကျင်း130သီစာလက်သုံးလုံးပေါင်ကျင်း130သီစာလက်သုံးလုံးဆိုဖြင်းပေါင်145သမားတွေတော်တယ်နော်ဒါကဝန်ဆက် 9900 လို့ပဲမှန့်ပေးပါ 9900 မိုက်တွေညီမလေးအထုပ်စုပြီလားဒီကိုနိုင်ကမိုက်အထုပ်ကပို့လိုက်ပြီထင်တယ်နော်ညီမလေးတို့ညနေကြမှညလောက်ညချမ်းချက်လန်ပို့ပြီဖြစ်တော့မယ်နော်အခုဒီဒလီသမားမရောက်သေးလို့ပါရွှေပဲကြီးကြီးဒလီဒီနေ့အကြောင်းနဲ့နဲ့မရလို့မိုးချုပ်လိုက်မှဒလီပြန်အကြောင်းပို့ပေးမယ်နော်လေးပြန်မြောက်သေးလို့အကြောင်းဟိုမှာပို့သေးတာနော်ဒီမှာလေးပြန်လာရင်ချက်လန်ပို့ပေးမယ်နော်ဖာတီရှက်ပေါင်130 140မာတီရှက်က23 2300အမိုက်အခုထပ်ယူလို့ရှိရင်လေပို့တာဟိုဟာ
တော့ကြနေကြရင်ဂိတ်ချပြီးမှာเนาะတင်းအင်္ဂါရေတောက်ကြရင်နှစ်ရက်ချပြီးတာပစိုး33ပစ္စည်းကိုစုစုပြီးချပြီးတာเนาะပစိုး3,300ဘူးထည့်ယူမယ်ဆိုရင်လည်းစုပြီးတော့တောက်ကြနေကြရင်ပို့ပြီးမှာเนาะတင်းကြာကလေးနေပေါင်းချဖို့မယ်တောက်ကြနေပစ္စည်းဖို့မယ်ရခိုင်ရိုးရ4,500ချုပ်ပြီးသားတာတဲ့ကိုဟုတ်တယ်ရခိုင်ရိုးရချုပ်ပြီးသားရခိုင်ရိုးရပစိုးတရ56,000-9,000ရှိတာเนาะအချင်းအပြည့်အချင်းရောရခွင်းကိုအကြိုက်ဝိပေါင်း100သမားလဲဝိပေါင်း4,800လို့ပဲမဲ့ပဲကချင်းအပြည့်ခွင်းကြိုက်ရ14,800 14,800ティシャツ V シャツティシャツが1900ティシャツ V シャツ79シガアビア線が送なでピュピュな。まほぶにまれ。旬論泣いびゃ。旬論泣いびゃラハウシシ。旬論ラハウシシ。ชวนลุงก็15,800ลุเว่แม่ไปบ่าถ้าละหาวปรมละหาวนี่เนาะอสิดิปวดแต่ปะโซปะโซก็4,200ปวดแต่42ရိုးရပေါင်120ရိုးရဝန်းဆက်5,200လို့ပဲမဲ့ပေးပါရိုးရ52ပေါင်120ဖဲဖုံးဒီစားလက်တလုံးကြော်ကြော်ဘယ်ဘုံ15ဘယ်15ပေါင်က130 140 1500ကဖြူဖြူအောင်ရတယ်အင်ကြီးက1900အင်ကြီးဆက်ခွန်ပေါင်းချင်းတရားကနေ130ဒီကောင်ဝင်နေတစ်ဆက်တစ်ဆက်ကို2000ပေါင်းဝင်ချင်းရှိတယ်နော်ဒါလည်းကောင်းတယ်ခေါင်းဝင်4,900ခေါင်းဝင်49သူငယ်တန်းတန်းဝင်မယ်အင်ကြီးလေးကရောက်ကောင်းပါစေလို့မဲ့ဖေးမာလေးကောင်း4,900ကကိုနိုင်ရတယ်เนาะရောက်ကောင်းပါစေလို့မဲ့ဖေးရှယ်ပေါ်တဲ့သူယူပေါင်း130ဖယ်ဖုံးရွှေလွန်းချိတ်ရွှေလွန်းချိတ်အတိတ်ကြီးကိုချုပ်ထားတာเนาะချုပ်ခွန်းတော့9,000 8,000နည်းလေးရှိမယ်ရွှေလွန်းချိတ်တထက်လဟောင်းတထက်က5,600ရှိတာရောက်ကောင်းပါစေကပင်ရန်ထက်ကသေးပန်းလေးရောက်ွှေလွန်းကွှေလွန်းက53 5,300 T-shirt အင်ကြီးပေါင်100လေးက1,600 T-shirt 16ပေါင်120တီစားလည်းနှလုံးပေါင်120တီစားလည်းနှလုံးညဖုံး၄လွှာစကက်မှာတီစားလည်း3လုံး4,800လို့ပဲမဲ့ပဲ1ဆက်48
ရင်ဆိုင်42ပေါင်130 2300လို့ပဲမှတ်ပေးစပတ်23ခြေသားစစ်စစ်ပေါင်130ဒီစားတစ်ဖက်လက်တလုံးဒီစားတစ်ဖက်လက်တလုံး53 5300ပခုံးဆိုင်30ရေဆိုင်38အင်ကြီး2222ပောင်းဝါ150 160အင်ကြီးက2000အင်ကြီး2000ပိစာလေးတော့300လို့ပဲမဲ့ပေးပါ2000ကဒီအိုင်2000ကပင်ရထက်ကတစင်းမန်းရတယ်နော်ပိစာက43ပေါင်းက120လောက်ထွက်ဝင်မယ်အင်ကြီး1500အင်ကြီး15ရေးကြည့်နေပါတယ်မိုင်းစက်ရဲ့ကျေးဇူးပါနော်ကျေးဇူးပါဖြူဟာတယောက်တို့လဲကိုယ့်တို့အားရှိတယ်နော်ရက်ကရှင်အင်ကြီးကရှင်အင်ကြီးက80ဟောင်းရင်ရှက်ဟောင်းရင်ရှက်က2121ရှန်ကထမိန်ရှန်ကအကြည့်ထုံး4200ရှန်ကအကြည့်42ပေါင်130ဒီနားလေးမှာအင်ကြီးလေးအဲ့ဒါလေးပါတယ်လက်ဆောင်ယူလို့မဲ့ပဲရှယ်ပေါ်တတ်သူယူလက်ဆောင်ယူလို့မဲ့ပဲရှယ်ပေါ်တတ်သူယူပိစာ45လို့မဲ့ပေးပါ42ကကိုအောင်ကျော်ရတယ်လက်ဆောင်ယူပါဗျာလေးလက်ဆောင်ကအဲ့လက်ဆောင်ယူပါမိုင်းတင်းရမိုင်းတခြားလောက် share ပေးပါအောင်တော့မိုင်းတော့ပိစာလက်ဆောင်ယူပါပင်ရထက်ကသစင်ပန်းရရင်နော်ပေါင်130ဒီစားလက်နှလုံး45ပိစာနော်ဒီစားငါကကိုအောင်ကြော်ရတယ်အင်ကြီး1900လို့မှတ်ပေးပါအင်ကြီးစက်ခွန်အင်းတို့ချီနှုံးချုပ်တဲ့အစားကောင်းတယ်သိလား3300လို့ပဲမှတ်ပေးပါကျောက်တိ33
ကောင်းမီကကောင်းမီကဟိုအဝဲမဲ့ဘယ်နဲ့တန်းလဲဆို10နှစ်ဟိုအလောက်ဝင်မဲ့10နှစ်10နှစ်နှစ်လောက်ဝင်မဲ့ကောင်းမီ23 30သွားတယ်3300ကတင်းကြီးရတယ်ကောင်းမီ23တင်းရလူတည်းလေးဆိုစီပီလာပေးပါနော်လူကောင်းဆိုလေတစ်ချက်တော့ပြန်ဟိုင်းပေးပါ Oh my public လေးနဲ့ share ရနော် public ဆိုကဘာလုံးလေးကိုပြောတာနော်ဒါက4300လို့ပဲမှန့်ပေးပါဒကာကြီးတဲ့ကို1000ကျော်တယ်အစားအကုန်လုံးမှာ4300မိုင်းဝင်းနေတာလေဒလီကားပြန်မလာသေးလို့ပါမာကြီးရေနော်ဝင်းနေတာလေညီမဒလီကားပြန်ရင်လာမိုင်းတို့ channel ပို့ပေးမှာနော်ဒီကမိုက်တို့ဟိုဟာလာမှရောက်တယ်ညောက်10နာရီ17နာရီလောက်မှပြန်ရောက်တယ်အเจ้าကြီးအများကြီးနဲ့သွားတာသိလားမိုက်တို့ကဟုတ်မိုက်လူသစ်ဆိုမိုက်စီဗီလေးလာပြီးပါနော်2300ကကိုနိုင်ရတယ်ဝမ်းဆက်အသားကောင်းတယ်နော်ဝမ်းဆက်က8000လို့ပဲမှန်ပေးပါအသားကောင်းတဲ့ပိုးရုံဝမ်းဆက်9000ဝမ်းဆက်တစုံစုံလေးချုပ်ကထမိန်နဲ့ချုံရင်10000စကတ်နဲ့ချုံရင်ဂျိတ်ထမိန်နဲ့ချုံရင်13000နော်ဒီမှာပါပတ်စံ3000လောက်ဆိုဝမ်းဆက်ကိုဝတ်ပါလေရောပေါင်က130တီးစားလက်တစ်လုံးတင်းကြီးရေဘယ်မျိုးကလေးရေကောင်းတောင်းကလပါမျိုးနဲ့ရပါနော်ညာဘုံဂျိတ်ထမိန်နဲ့ဝတ်မယ်9000ကသတ်မှတ်ရတယ်ဝမ်းဆက်45ရန်ကုန်တောင်ကလာပါမျိုးနဲ့9ရောက်ကပြမစိုးလဲ5000လုံးအပေါင်းဆုံးရောင်းဝယ်နေရညရောင်းဝယ်ရရောင်းတော့ပါညီမရေခြီသားစစ်စစ်ပေါင်130ဒီစားလက်နှလုံးအင်ကြီး1500အင်ကြီး15အင်းဒါတော့9000ရပြီပြီနော်ခရမ်းပြဟိုင်းမှာမလေးပိုမလေးပိုလဟောင်းစစ်စစ်9800လို့ပဲမှန်ပေးနော်ခရမ်းပြဟိုင်းမှာမလေးပိုလဟောင်းစစ်စစ်58ခရမ်းပြဟိုင်းမှာနော်ရှမ်းကထမိန်ရှမ်းကက2000ဟိုမဆုံးရှမ်း58ကတင်းကြီးရတယ်ရှမ်းကက3300ရှမ်းက33ရှက်တရားပြင်ပြောပေးခုန90ကျော်နေနော်ရှက်တရားပြင်ဒီဒီလဲဆိုပိုးယုံလဟောင်းစစ်စစ်ဝါစက9082ရှေ82ရှိနေနော်ရှေတရားပြေဖို့78ခုပဲကျန်တော့တယ်ဝါစက9000ခေါ်ပေးလိုက်ကိုမကြီးနဘွေးယောက်ျားလေးတွေခေါ်ပေးလိုက်ဖုန်းလိုက်ခုနထောင်ကအနီတက်တက်ရတယ်နော်စပိုးရှင်အင်ကြီးချုပ်တဲ့အစာခြီစားသေးလားဟိုဟိုလိုဆွဲသားလည်းမဟုတ်စပိုးရှင်အသားရဲ့ခြီသားအဲ့လိုပြောချင်တာ3500လို့ပဲမှန့်ပေးပါ35မလေးပူကဘလန့်မလေးပူ58ဟိုဟာလေးဟိုဟာရသွားပြီလေတန်းရသွားပြီလေတင်းကြီးပြောတင်းကြီးရသွားပြီတဲ့နေနေရလေးဝတ်တဲ့ပစိုး4300ဝတ်တဲ့43 35ဖြူဖြူအောင်ရတယ်ရိုက်စကြည့်သမိုင်းခွင်းလဲအကြိုက်ပဲ4500ကြီး55
အတန်ဆုံးကကျမတို့ကဝမ်းဆက်တယ်သီးလားအတုံးပြူပီးသားတွေပို့ပြီးတန်တယ်သီးလားပေါင်ချိန်60ဒီစားလက်တလုံးကြော်ကြော်ကားခလေးဝမ်းဆက်ခလေးချင်းရိုးရနော်ဆက်ဆန်းလိုင်းကြည့်ရတော့မကောင်းဘူးပါတဲ့ချင်းရိုးရ4,900ချင်းက49အခုရနေနဲ့တော်သေးတယ်ညီမလေးပထမရက်ကပိုတောင်ဆိုးသွားသေးတယ်သိလားကိုလိုင်းဝန်စက်က9,500လို့ပဲမှတ်ပေးပါပွက်တဲ့ဟွာနဲ့ပိုးနဲ့ဟွာနဲ့ချီးနဲ့နော်ဝန်စက်85လေကဝင်လေက1,600 2နှစ်3နှစ်ကလေး16ဝန်ဆက်က8,000လို့ပဲမှတ်ပေးပါဝန်ဆက်8,000ထောက်ချောထောက်ချောကတင်းကြီးရရင်နော်တင်းမစင်ကြလေးရင်လာပြီးပါလားလူသစ်ဆိုတော့လူတကစီမဖုံးနံပါတ်နေရိစာလေးအရင်ပို့ပေးနော်ဒီမှာဈေးရောင်းအချားရောင်းတာပြင်အေးစင်းမဲ့ပေါင်ချိန်130ဒီစာတစ်ဖက်လက်သုံးလုံး8000ကဟုတ်တယ်8000ကကိုအောင်ကျော်ရတယ်နော်ကိုအောင်ကျော် CVD တစ်ချက်ပြန်ဟိုင်းပေးပါအောင်နော်ဝန်ဆက် 9,900 လို့ပဲမှတ်ပေးပါဝန်ဆက် 59 ကိုယုံလန်ဟောင်းစစ်စစ် 9,000 လို့ပဲမှတ်ပေးပါခလေးကောင်ဝင်လေက1,600ရောင်းရည်လို့မဟုတ်ဘူး 9,000 ရှင်ကြီးက80ကိုရီးယားရှက်1,500လို့မှတ်ပေးပါပလီကအသိလို့ရှင်ကိုရီးယား15မိုင်းတက်တက်ရှိအနီတက်တက်ရှိရအောင်တော့59 59 50ဒီအိမ်ကိုအောင်ကျော်ရတယ်9,000က9,000ကကိုနိုင်စာအုပ်ရတယ်နော်ငါက9,800လို့ပဲမှတ်ပေးပါ682,300လို့ပဲမှတ်ပေးပါ23ဒီမိုင်းမကောင်းဘူးဒီပါ68ကအနီတန်းရတယ်ပစိုး45ပစိုး45ဒိုင်းရညီမရဲ့နည်းနည်းဟိုလောက်ရှိသွား10ရက်လောက်ရှိပြီလား10လောက်ရှိပြီဒိုင်းလေးတွေအဲ့လိုဖြစ်နေအဲ့လိုပဲဒါမှတော်သေးတယ်မိုင်းတို့ကလည်းဒါကပစိုးက6,900 23ပစိုးက69တွတ်တွတ်ဆိုတဲ့အကောက်လေးရတယ်။ဒိုင်းရသည်ဖြစ်စေမရသည်ဖြစ်အိုဒိုင်းဟိုလေနည်းနည်းလေးဟိုဟာဖြစ်လေမကြည်လင်နဲ့လေပြောတာအမှန်ပဲပြောတော့တာဒီကဒါပလေကအကွက်စိတ်6,900ဆိုတော့အချောင်ရလို့အချောင်ရောင်းလာနော်။အဲ့တွတ်တွတ်ဆိုတဲ့အကောက်လေးလေစီစီလာပြီနော်။ပေါင်းသားအတစ်ဆယောက်ျားလေးဆိုရင်6တန်းယောက်ျားလေးဆိုရင်10တန်းမဟုတ် 8 တန်း6တန်းမိန်းကလေးဆိုရင်10တန်းပေါင်းတာတစ္ဆာ9,800ထုတ်ဆိုကိုအဲ့ဒီတက်တက်ရတယ်နော်98ဒါလေးဆိုချုပ်ထားပေါင်း130ဒီစားတစ်ဖက်လက်လေးလုံးဘယ်ဘုံဂျိတ်ထမိန်နဲ့ဝတ်မယ်ဝန်ဆက်9,800ဝန်ဆက်58ပိုးယုံချိတ်လဟောင်းစစ်စစ်ပိုးယုံချိတ်က9,000လို့ပဲမှတ်ပေးပါလဟောင်းစစ်စစ်ပိုးယုံချိတ်က9,000
young go down. Then the one or chop it out once a beno. Chop up all them machine. So was pins up all them machine. How many were missing yard? Missing a little so my CV lavi were not Missing, another corner. Another corner, missing. Found what they are, don't say these are the pet, let alone Jojo. Mother, she Kura Kura, Kuanjo Yari, Kuanjo, the civil chip behind me, but do all the little Matijaro. Yabong Jayta may never met. What's the gang? I don't know, Koya. I ก็ติดมาสิงาร้องกูอยากกูอ้องจอยะดิชะเอ็งนี่วัดแต่ชะวัดแต่ชะกะวัดแต่ชะกะ30ชิปองเจ็ง ปองเจ็งเตียนเนเซเตียนเนเซเนเนจ่อแล้วกูรู้ยาเลยตัวซวยตาสิรซวยตาตองหนัววันเสร็จตองหนองเนี่ย9อย่างวันเสร็จ35ไม่บ่ล่ะติบ่ล่ะเนาะตะมี้รู้ญาติมาจี้นี่ไล่ป่อลายเนี่ยญาติมาจ้ายตาเลยจี้ญาติมาควรแม่นไล่เนาะหมายถึงจ่าเราอกงลงย่อถ้าเราญาติป้องเตีย 50 งาหมดล่ะป้องเตีย 50 งาป้องเตีย30ตีซ่าเล่นนะลงสุญาติมาแม่นลงยาเลยอะแม่ตีซ่าผิดไว้ไล่เนาะบ้าสุเนเน่ปะปะเลยวันซะเลยปะเลยยาเลยโกเน่ต้านชุบดาหมုတ်แต่ด้วยตะกะโลแจ่นนี่ตีซ่าเล่ปะเลยสุตีซ่าเล่ผุบไว้ไล่ตะกะโลกูว่าป้องเตีย 80 ตีซ่าเล็บนะลงสู่อะกวนกูแม่ตีซ่าเล็บผิดไว้ตะคาจะไม้โดเลยตะคาตะเลมะโกเรียต้าชุบโดเลยดีมาอยู่ไว้ทําเนี่ยแหละตะคาตะเลอลุเมงลาลองพี่โดชุบเลยปုံเนี่ยไม่จ้าอะถ้าทางปုံไม่จ้าได้กูป่าวไอ้นั่นลาลองสร้างมาเลยโหมวยยาดิไอเดียจะมาโดสเปนไอ้นี่ตรงเนี่ยอะถ้าเรากูนี่ไม่อยากได้อูแล้วตัวกูอ่ะดากะเช็ดโหเลดองคนเนี่ยโลเป็นแม่เป็นเลเซคุณเปียวๆล่ะเปียวๆล่ะเลเซคุณอะจะมันเนเน่ลิเปลี่ยนพี่โหว่าผิดไ
ဖြောက်ဝေးအဲ့အလိုမျိုးလေးတော့လောက်ကတယ်တိတာအဲ့ဒါမှကိုကိုမကြိုက်ပြောတာပေါ့နော်ပေါင်က120ဒါမှမဟုတ်စိတ်ကြိုက်လေးရွေးမှန်းဝင်လေရတယ်တီစားလက်တလုံးဘာလို့ကျမတို့ကလေးလန်းထားလိုက်ဆွဲရတဲ့ဒီလောက်တက်တာနေလေရဘုံလေးလွာပြင်ရထက်ကတည်စံပြန်ထက်ရှိပြီးထောက်ပါတယ်4500လို့ပဲမှန်ပဲ45ကျေးဇူးပါညီမရေ4500ပေါင်140ဒီစားတစ်ဖက်လက်နှလုံးညာဘုံဂျိတ်သမိုင်းနဲ့ဝတ်မယ်46 45ကမာလီရတယ်4600တို့ရထမိန်တကွင်းနဲ့ဟောတို့ရဝတ်ဆက်တို့ရဝတ်ဆက်9500ခလန်ရှက်80ခလန်ရှက်28 46ပါဝင်စင်းစော်ရောင်းနေတယ်
ဖလန်28 26ကပင်ရထက်ကဒဇင်ပန်းရတယ်အာပင်ရထက်ကဒဇင်ပန်းလေးရအာညီမနဲ့တော်တယ်မတီစာလေးဖြစ်ဝင်လာအင်ကြီးလေးကကျဲသီးမတက်ထားဘူးနော်ပေါင်တရ20ရှော့ရောင်းမယ်နော်ဘယ်ဖုံးဂျိတ်ထမိန်နဲ့ဝင်မယ်အင်ကြီးမကျဲသီးလေးတက်လိုက်3000ဝယ်ပေးတော့နော်3085ဟုတ်ပါ85ကကိုအောင်ကျော်ရတယ်နော်ရှမ်းကန်ခွင်းကျဲအကျစ်ထိုးရှမ်းကန်လန်ဟောင်းစစ်စစ် 9,228 ကောင်ဝါဆက်ဘူးဟိုဝန်ဆရာပြပါဟိုရှမ်းကြီးတွေပြော28ကမေဇင်ရတယ်နော်မေဇင်ကရှမ်းကြီးဖလန်ရတယ်နော်မင်းရဲ့စီဗီလေးလာပြီးအောင်နော်တောင်းတော့ကိုအောင်ကျော်ရည်ကိုအောင်ကျော်ရည်တော့တော့ပဲအောင်ကျော်စီဗီလာပြလာပြီတမင်းနေတော့ဟာထင်းကိုအောင်ကျော်ရည်အဲ့တော့ကိုအောင်ကျော်လိမ့်စာတောင်းတော့ကိုအောင်ကျော်ထုတ်နေတဲ့ကလေးမှပသိတ်သတိကောင်းလာ900နေရာဖို့တမင်း900နေရာလေကိုအောင်ကျော်ရည်နော်တမင်းက2500အမေ25ဆိုင်ရမကောင်းအောင်တတိရှင်လူလို့ပါလူလည်းတတိရှင်လူလည်းတတိရှင်လည်းမပေါ့နဲ့တတိရှင်လေးမိုင်းမဲနိုင်ဖို့အချိန်ညံထားတာတတိရှင်လေးရမဲနိုင်ပြလိုက်ရင်ပေါက်တဲ့သူတိုင်းမိုင်းကိုကျဲစုတင်ကြောင်လှမ်းလှမ်းပြောတယ်ကျမတော့ချုံမှုတော့မိုင်းရေမိုင်းသားလေးကိုကျမအသက်20ပဲရှိသေးတယ်အမေကိုပြလိုက်တယ်အမေအရင်ကြိုက်တယ်မိုင်းရေကျမတော့ရှုပ်ဝစ်ထားတဲ့ရှေခွဲလေးအဲ့လိုမျိုးလေးလာသူရှေခွဲလေးချုပ်ဝင်ပို့လာတယ်အဲ့ရင်မုံလေးချုပ်ဝင်လည်းလာသူကရိုးရိုးလေးဒါကဟိုကရှေခွဲလေးချုပ်ဝင်ထားတဲ့အမစီကမဲပေါက်ထားအပီတိဖြစ်လို့အဲ့နဲ့ကျမဖိဖဲထားတယ်ဒါကပါတိတ်ချီသားစစ်စစ် 9,858 သူကတခိုက်ကို 4,000 ရှိတယ်ကိုပေးတာတခိုက်ကြော်ကြော်လေးတွေများတယ်လေ58 65ကိုအောင်ကြော်ရတယ်နော်ဘယ်တော့ဝင်နိုင်အဲ့ဒါလေးပောင်က130တီစာလက်နှလုံး58ကကိုနိုင်ရတယ်ဖလန်းမေးစင်ရလိုက်တာနော်ကိုနိုင်စာအုပ်ရလိုက်တယ်နော်58ကဘယ်ဖုံးက3လွာကိုနိုင်ဘယ်နှစ်ခုရှိလဲကိုနိုင်2ယောက်ရှိတယ်စာအုပ်ရှိတယ်အခုဒီထဲမှာပြောတာ2ယောက်ရှိတယ်2ယောက်ရှိဟုတ်လားအခုတယောက်အမှန်နဲ့အောက်ကဖလန်းမတူရလေ2900 129ကိုတနေဆူဆူတက်တယ်ပေါင်120ဘယ်ဖုံးဂျိတ်သမိန်နဲ့ဝတ်မယ်မနာမေပုတ်တော်လေးကလေသမီးလေးကိုချုပ်ပေးမလို့တဲ့4900ပင်ရင်ထက်ကတစင်ပဲဘလို့ဝေရတာလေးတဲ့နန်းက49ဘာပြောလဲနန်းရေတတိယပေါင်းချပူရေပေါ့အကုန်လုံးနဲ့ဟုတ်ကဲ့ပါကျန်တာပြလေးလုပ်ပေးမယ်နော်ဒီတရေရှင်တော့ပေးနေတယ်ရှော်ရမယ်နော်ပေးနေတယ်ရှော်ရမယ်တထောင်ဟာကိုနိုင်စာအုပ်ပါဆိုကိုနိုင်နေက58မန်းတော့ကိုစီမံလာပြောနေဟမ်စီမံလာပြောနေကိုနိုင်ကိုစာအုပ်လို့ခေါ်ပြီးတာကိုကိုနိုင်နှစ်ယောက်နဲ့ဒီကဟောအဲ့ဒီကပဲပြောလိုက်လေဟိုကိုဟိုကိုနိုင်နှစ်ယောက်ကိုနိုင်စာအုပ်သူတို့အဲ့လိုခွဲမှတ်ထားတယ်နော်ရှမ်းကန်ထမိန်ကိုဦးကဟိုင်း3000လို့ပဲမှန်ပဲရှမ်းကန်3000ထမိန်ရိုးရရိုးရ3900အသေးပေးလို့ကျေးဇူးတွေအများကြီးတင်ပါတယ်39အနည်းရှိရပလင်ကလေးပြပါလားဝမ်းဆက်ဟုတ်ပါဘူးထမိန်တခွင်းခွင်းကျဲခွင်းကျဲ39
အစိုး9800ပလေ98 39ကကိုနိုင်ရတယ်ဟုတ်ပါအဲ့ကိုနိုင်ခွက်ခေါ်လေးလိုက်လေအကိုနိုင်စာအုပ်ရတယ်နော်6900လို့ပဲမှတ်ပေးပါ69ကရင်ရိုးရကရင်ရိုးရ33 98ကမေးစင်ရဒီမေးစင်ပုံပေါ်ပါလေးအမစီဗီလေးလာပေးပါလားမကြီးကရင်69ညီမလေးမေးစင်စီဗီသွားမယ်အကုန်လုံးလူတိမှန်မြစီဗီကိုသွားပါနော်ပေါင်က130စီစာလက်တလုံးဒီမှာတို့ကြာတာပရင်းနေပေါင်ချဖို့မယ်တောက်ကြနေပစ္စည်းဖို့မယ်နော်ဟုတ်ညာဘုံဂျိတ်သမိုင်းနဲ့ဝတ်မယ်33ကမာလီဒီမာလီကအန်ဒီတော့ခင်ပြောရင်နော်ရရင်နော်48 4800 ရှမ်းကြီးအကွက်စအများဆုံးပါလားရှင်နေကြီးမြေကအကွက်စက4000ဆောင်းလို့ဘာလို့ကြတော့အခုချိန်မရောက်သေးဘူးเนาะဆောင်းလို့ဝင်ခံပြီးတော့မှ4000ဝမ်းဆက်ရှမ်းကန်ဆံမြန်6500ရှမ်းကန်ဆံမြန်65ပုတ်ပုံးတယ်ဒဲနီအိုးပါလားမိုက်ဒဲနီအိုးတွေပါရကြောတနင်္ဂနွေနေ့မှာအိမ်သုံးလိုက်မှာပြပေးပါလေ။ဘာမကြီးအဖျားလေးရအဲ့ဒါပါတယ်။လက်ဆောင်ယူလို့အမှန်ပဲရှယ်ပေါ်တဲ့သူယူ။အစ4တဲ့။မမဟိုက4000နော်။ဒီမိုက်အမ်ပါအစ4000ရတယ်ဘလို့အမီဝယ်ရမလဲတဲ့နန်းက။နန်းဘာလို့မေးနေလဲနန်း။နန်းမေးတာလေမိုက်နားမလဲဘူး။ဘလို့အမိဆိုဘာပြောချင်တာလဲညီမရေကိုနိုင်ဆောင်လေးကရှယ်လိုက်ပါအောင်နော်ရှယ်ပေါ်မှာလက်ဆောင်လေးရမှာပါရှယ်တာရှယ်တာရှယ်မပေါ်တဲ့သူပြင်ထီးလင်းလဲဆောင်နိုင်ပြမှာမို့လို့ရှယ်မပေါ်တဲ့လူရှယ်ပေါ်တဲ့လူရှယ်ပေါ်တဲ့လူလက်ဆောင်နိုင်ပြမှာမို့လို့နော်ရှယ်ပေါ်တဲ့လူလက်ဆောင်လေးပေးမှာနော်ရှယ်တရာပြအောင်ရှယ်ထားပါအင်ဒိုနီးရှားနှစ်ဖက်ပေါက်ပါတယ်ဒီလား90ဖြစ်သွားပြီဆယ်ခုပဲလူတော့တယ်ရှယ်90ပြင်းနေပါပြီရှင်ဒီမှာတော့အင်ဒိုနီးရှားအစ်စ်16200ဝမ်းဆက်16200ဒီလိုငါငယ်ဒါလေးနော်ပင်ရထက်ကစစီပန်းရတယ်ဟုတ်ကြလေခလေးအင်ကြီးလေးနတ်မင်းခလေးအင်ကြီးတစ်ဆယ်အမလေးမမမီးလေ။ဟောဒီလိုမောင်မနှစ်ယောက်နဲ့တင်နေ။မိန်းကလေးတစ်စုံယောက်ျားလေးတစ်စုံ၅နှစ်ပတ်ဝန်းကျင်နဲ့၃နှစ်ပတ်ဝန်းကျင်နဲ့ဝတ်မယ်နော်။မိန်းကလေးကတော့မိန်းကလေးက၅နှစ်ပတ်ဝန်းကျင်ယောက်ျားလေးက၃နှစ်ပတ်ဝန်းကျင်မင်းကဟိုင်းမှာနှစ်စုံ2800မင်းရင်ဟိုင်းမှာတော့နှစ်စုံ28နဲဘာဘလို့အမိဝဲမဆိုဘာပြောညီမကြီးမမမီရူတဲ့။အော်မမမီညီမလေးမိအောင်ဝဲအဖွားကြီးတွေတောင်ဝဲမိတယ်။သူကသူဝဲဝဲနဲ့အသက်လေးပေးပြီးမဲ့28ကအဲ့နဲ့စဘိုင်းပင်ကြီးလေးရတယ်နော်28 4000လို့ပဲမှန်ပဲ။ဒါနန်းတို့ဆိုအသက်အရန်ကြီးမှမဟုတ်သေးဘူးအဲ့လိုက်ထမကူအနေသေးရှိလားမသိဘူး။အနေသေးလို့ဆိုအသက်တွေကြီးနေပြီမမအဲ့လိုသူတို့ဆိုပြန်ရောင်းတဲ့သူတွေသူတို့တော့မန်းလို့ရသေးတာကိုကဝှက်ဖို့လေးရပါလို့မရမှာရတယ်။မြင့်တာဟိုင်းမှာကိုရရင်လဲယူမယ်သူများရရင်လဲရပါစေအဲ့လိုမျိုးစိတ်လေးနဲ့ဖြည်းဖြည်းမှန်အဲ့ဒါရတယ်အသက်လေးပေးမှန်လိုက်ကိုတဲ့ဦးတဲ့သူရှိတော့လဲရပါစေအဲ့လိုမျိုးပဲမှန်လိုက်အဲ့ဆိုဘာမှမပြူရတယ်အချိန်တိုင်ရတယ်ပင်းကြီးလေးဟိုင်းကိုလိုချင်တာကိုမှန်လိုက်ဟိုကိုကနေကိုရချင်ရမယ်သူများရရင်ရမယ်ဒါပဲရှိတယ်ကိုနောက်ကျရင်ကိုမရဘူးသူများတို့ဆောင်းဆိုအဲ့လိုစိတ်လေးနဲ့မှန်ရတယ်ပေါင်120ညာဖုံးဟိုင်းပင်းကြီးလေးရဲ့ကျေးဇူးပါမကြီးညာဘုံဂျိတ်သမိုင်းနဲ့ဝတ်မယ်။ဒီမှာဟုတ်ပါ။
ငါးဆက်နှစ်ဟွန်းဒီဘိုင်းတို့သားဖားတွေစားဖို့တဲ့မိုင်းနိုင်စံမုန်းမဟင်းတွေထည့်ခဲ့တယ်တဲ့ဆွဲတော့140လာမှာကြီးမင်းမြစ်တာမိုင်ပိုင်တော့ညီမလေးတို့ပြပြီးရေနော်မိုင်တွေးလို့ရှိရင်ချက်လောက်မှန်းလိုက်ပါဇူးပြေကဟိုင်းမှာဆွဲသားဆိုဆွဲသားလို့ပြောပြီးရေနော်အသားတို့ဘာတို့ကအကုန်လုံးအမှန်တိုင်းနေပဲပြောသွားတာကိုမတိတဲ့ဟာကိုじゃပွဲတိုင်းလို့ပြောလိုက်တာမတိတဲ့ဟာじゃမတိလို့ပဲရောင်း
ma me ba ko yang ka chin sin ne tu lo bu le sa ma ma le ma la lo yu ma ja na ba ka ta ka le ko ma na ka ka ko ta la di yo na ka ta ka pwe me da chin sa nga ta mi khan mo ba so ko ta ka de pwe me ba ba ko ho wa si de so ni pyo ni 7500 u to to pu ni da ha ma pu wa u 7500ကကိုနိုင်ရတယ်မိုးလို့မှာဆိုဒီကတော့ဟုတ်လားအဲ့ဖွင့်ပလက်ဘေးရောရှိတယ်ဖွင့်ပလက်အေးဟိုရံသူထားပေးတယ်ဆုံးပြပါဦးလေပစိုးလည်းပြပေးဒီပါလေချီချိုးကမေးတော့ကဘာအိုးပစိုးကမပြတာမဟုတ်ယောက်ျားလေးကတိတ်ပေါင်မစားလို့ကောင်းသားတာနဲလေနော်ဒါကဝမ်းဆက်ကချောက်ထောင်လို့ပဲမဲ့ပေးပါခုနှစ်ရက်နဲ့ပေးပါဝမ်းဆက်ချောက်ထောင်ပစိုးတစ်ထည်ကိုနိုင်စားဦးရတယ်နော်ပစိုးတစ်ထည်ကိုတစ်သ
no se wan set sa sa wan 2000 we ya de no a ne le 2000 4500 we ya de 1000 jaw so dai mi shi jaw di khe chi ma chauk lin chauk kha yoe yoe so 1000 chauk kha san san so 1000 ma a ra le ba mhot de sei ne paung sa de pa so de de a lu myo dai ma ba u a jama lu di a paung song ye lo ka yauk ja le ko nai sa u ya de no paung sa la le yauk ja le ye dai paung ma sa u yauk ja le ye pyaw ma so na long di dai ma tho main ka le de da a ra le lou da အာက3800လို့ပဲမှတ်ပေးခံငေါ်စင်းမယ်38ဒီဒီဟာတွေပြောဒါလေးဆိုလို့စစ်အနည်းဆုံးက2000ကျော်တယ်ကျွန်မတို့အခုရောင်းမဲ့ဈေးကိုကြည့်လိုက်လက်ဟန်းကိုစစ်တယ်ပြီးတော့ပြပေးမယ်လို့မိုင်းနော်အာက8500လို့ပဲမှတ်ပေး85 850038ကကိုနိုင်ရတယ်ဒီကံငေါ်စင်း3800ကိုနိုင်ရစာအုပ်ကုန်လည်းကိုနိုင်ရတယ်နော်ပေါင်က120တီစာလက်တလုံးညာဖုံးလေးလွန်42အဲ့ဒီချုပ်ပုံဆို1300ပေးရတယ်4200အမှဖြင်းဖို့ဆိုတာအလကား85ဒီရတယ်85ကိုနိုင်စာဦးရတယ်နော်ပစိုး9200ဘုရားအနေရေတစ်ခွက်တော့ရှင်းလားပစိုး82ပေါင်က90ဒီစာလည်းနှလုံးချီဝမ်းဆက်ကလေး3500ခုနစနေနဲ့ကိုနိုင်စာအုပ်ရတယ်နော်35 92ကစင်းလုံးနှစ်ထည့်ရှိတယ်ခုနစနေကဇော်ထက်လည်းရတယ်ဇော်ထက်လည်းစီပြီးလာပြီးပါအောင်နော်ဇော်ထက်လည်းရတယ်စင်းလုံးနှစ်ထည့်ရှိလို့ရတာသိလားဒီစီဒီနေ့ရောက်လာရင်တန်တယ်တဲ့အတိတ်တွေကမေဘီမေဘီကျေးဇူးတင်ပါတယ်သိလားကျမတို့ပို့လို့စင်ပြီးအယောက်တရာပို့လို့စင်95ယောက်ကအဆင်ပြေတယ်5ယောက်လောက်ကတော့အဆင်မပြေဘူးအပွင့်လင်းပြောပြတာဟိုအဲ့ပေါင်ချိန်ရကိုပေါင်ချိန်ရ110စီစာလက်တလုံးဟိုခင်ဗျာမောင်အပေါ်ပိုင်းချက်ပြီးဒီဘက်ကပြတ်တယ်အဲ့အမောအပောင်းဘာလဲအဲ့အဲ့ကကြည့်လို့ရတယ်ဒါတည်းဥပိုင်လန်တွေကပန်းကားပြခိုင်းမယ်သူကဘာသာကောက်ဝိုင်းဟိုပန်းကားပြခိုင်းတယ်မို့ရထားလို့ဥမာတရားဆက်ရှုပ်ရှက်ကိုခါအဲ့ထောက်ပြကြောက်ဝိုင်းဟင်ပန်းကားလီမင်းရလို့အဖုံးဖုံးအပူပါဦးဟဲ့တောင်းတော့အဲ့ထုတ်ပြီးတော့ပြရထိုင်ချာဝါဝါသူနဲ့ပြောရင်မကောင်းဘောင်တရားညာဘုံစည်းသားကြောင့်နဲ့အဖွဲ့ဟဲ့လားညာဘုံဂျိတ်တမိန်တပြင်းပြင်းနဲ့တူတာပြီးဒါနဲ့သွားတော့ပြီးစားလက်တလုံးကဒါက4000ဒီလုံးပစ္စည်းတွေရောင်းမှထုတ်ဝင်နေတယ်မေဘီကဟုတ်ကဲ့4000မိုင်းတူတူအောင်ဟိုင်းပါနော်အတော့လို့နေလို့ရှိရင်အမြက်ကလေးတင်ပြီးပြန်ရောင်းလိုက်လေ
4000 สูเปีย 5 มาเนาะปองเย็ง 120 ปอง 120 จม้าတို့စီမှာဝယ်ပြီးတော့လိုက်လို့ရောင်းနဲ့အမတွေကတထဲတွေသိလားဝီရသူတို့နေမကောင်းလို့နားနေတယ်ကိုဗစ်တွေဖြစ်တော့ကျမတို့စီမှာတက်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 ဝင်ဝင်နောက်ကျတော့အင်းတစ်လုံးပြည့်သွားလိုက်လို့မပြောင်းရောင်းတာသူတို့တွေအခုစီးပွားတောင်ပြည့်အခုဒီရတော့သူတို့မပြောင်းရောင်းဟိုင်းမှာနော်ဒီရတော့သူတို့ကျမ်းမာကြီးမကောင်းကြလို့တဲ့အသက်တွေကြီးနေပြီတစ္ဆာတွေပါသေးလားတစ္ဆာတွေပါရောင်းဟာ 4000 မမညိုရေးတဲ့ပစ္စည်းတွေရတဲ့နေတိုင်းဝယ်နေတယ်တဲ့အိမ်နဲ့တစ်လုံးပြည့်သွားပြီဘလို့လောက်ကမနေတဲ့အဲ့တော့လုံငန်းတော့၃နှစ်လောက်ကဖုံးဆက်ပေါ့အဲ့ဒါဆိုလဲမိုင်းတို့လိုက်ပြန်လွှင့်ရောင်းလိုက်ပေါ့အဲ့လိုမျိုးပြောတာနဲ့သူတို့ထားရောင်းတာအဲ့တော့ရောင်းကောင်းတယ်သူတို့ဒီအခုလဲရောင်းပါတယ်သူကလေးနဲ့သူပေါ့ဒီရက်တော့သူတို့နေမကောင်းလို့တဲ့ဒါက 博勇了，好试试。博勇啊，15000了，宝贝，买不送不？15000，等等。要等等啊。我们来变钢管的，等等哎呀，等等哎呀，搞昨天呀，昨天是比例赢了。俺老板，你妈耶，没得谁他妈的，过路进来的过两回来，过马路进来还是说没那回马都不晓得，都俺都现在来的呀，刚来的。 ปีนี้กูไม่ยังได้บ้ามาพี่เนี่ยอันนี้นี่แหละอ่ะใส่แต่ตาเลยปาเต้ลงปาเต้ละดีดีปาเต้ลงปาเต้ละบ่ปองน้องสาวมาอยู่สมาอสงปองเนี่ยเนาะแต่แม้ปาเต้แท้อกูวุฒิแท้หาปู่พี่อปองยาเลยติล่ะปองว่าเตยงาเสมายโรดิตาปาเต้ดิใช้จ้ะล่ะดูโดโดเมี้ยๆปาเต้ไม่ใช่ปองเตยงาเสตีซาละ 2 ဝန်ဆက်က36ရောထမိန်ချုပ်တဲ့3600ချောက်ရရောသုံးဆက်ချောက်ချီပိုချီသားစစ်စစ်ထမိန်တစ်ထည်ပြပါလားခုနိုင်ပြပေးပါမယ်နော် ชีโบชีดาซิซิเมตูโซก็หายมา38เนาะเอ้38อันนี้มาเลยย่ะดิวันสักก็98ชีโบ68ชีจม้ามาทําไมติแท้แล้วสรุปดิอินโดปาท้ายเนาะชีดิอะพี่ก็บอกมาดิอินโดปาท้ายถ้า9แท้ไปถ่าละอันนี้แท้อ๋อไม่ย้าดอกช้องกันอย่าไอ้9แท้ไปเอาไม่แน่จ้ะ ပြပြလို့ကျန်တဲ့လူထားခုနှစ်နှစ်နေထိုင်ငါအထထရှာတယ်ငါအမြင်နဲ့။ငါပြောလေအခါတသိန်းတော့ရှိပြီ။ဒီမှာကြီးအစိမ့်နေပါလေမပေါဘူး။ဘယ်မှာနေမှာပြေးပြေးရှာ။ကိုလည်းဒီမှာတပတ်တည်းရနေရလို့။ကလေးအင်ကြီးလေးဘောလုံးအင်ကြီးလေးကတတ်ထောင်။ကလေးဘောလုံးတတ်ထောင်။ 96ရာကကိုနိုင်စောက်ရတယ်နော်ဒီအင်းကြီးပုံစံမျိုးလေးဆိုလို့ပေါင်းဒါလေးဆိုလို့ရှင်တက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 ်9000ကျော်တယ်သိလားပေါင်း90တရာတရာ10ဆယ်1500ရာ55အဲ့ဒါဘာလဲ35ဝန်းဆက်ပါအင်းနဲ့အစိမ့်နေပါလို့ဟမ်35ဝန်းဆက်ပါရင်းနဲ့ဟောင်းပါမှာ ပြင်ရထက်ကတည်းကစူးလက်မမီရဟာတထောင်အမောင်တထောင်က9000ရရတယ်နော်ဒီအဖြူလေးသူဈေးနဲ့သူတော့တန်တယ်ညီမလေးမိုက်တော့3000နဲ့400ဖြတ်ကြတယ်3000နဲ့900ပဲရောင်းလိုက်တာနော်ဘိုးကဘာလဲမလေးပါရိတ်ကဘူပါတိတ်ခြိသား88ခွင်းကြက်ကြက်ပေါင်း200သမားလောက်လဲဝယ်လို့ရတယ်ခွင်းကြက်ကြီးက900နဲ့200ရ200ရပြင်ရအောင်ရပြီနော်အင်းတော့ပါတိုင်းခြိသား88တထဲ900နဲ့ရှိရ ခင်းရောက်ပါတယ်အစိမ်းရောက်ပါတယ်ပန်းရောက်ပါတယ်အဝါရောက်ပါတယ်
ပြာရောင်ပါတယ်အနီပါတယ်ခြေသားစစ်စစ်တော့အင်းတို့ပါတိုင်းတစ်ထည်အပြင်မှာပတ်စံသက်တောင်းမရှိရင်ဝတ်လို့မရအောင်တော့9800ပါလိမ္မောပါတယ်58တစ်ထည်ကို9800တစ်ထည်တည်းယူလဲ58အထည်အကုန်လုံးယူလဲ9800ပဲကြားလာနေလွန်ခဲ့တဲ့56လတဲ့အင်ဒိုပါတိုင်းတွေအထက်ထောင်နဲ့ချီပြီးပါတာကုံတော့မယ်။ဒါပေမဲ့တစ်ချက်ကိုလွန်ခဲ့တဲ့56လတဲ့ကလည်း9900ဖြစ်တာ9800ပဲရောင်းတာနော်။လိမ်မောချီသားလည်းစစ်တယ်အင်ဒိုလည်းစစ်တယ်။အနီအပြာအဝါပန်းကြောက်စိခရမ်းရောင်900ပါတယ်နော်။9800ကိုကြိုက်တဲ့အထက်အချက်တရားပြည့်ပြော။ဘယ်နဲ့ကုန်လဲ။ဟမ်။ဟမ်။အနီတဲ့ကသူပြောင်းနေလားမျိုးကြီး။ပြောင်းပါဦး။ဒီလောက်ဝင်တာနေ့တိုင်းဝင်တာဘာလို့ပြောင်းရမှာလဲ။တရားရှက်တရားနဲ့နှစ်ဖြစ်သွားပြီအားလုံးကထီးလေးကိုရှက်တရားနှစ်ဖြစ်သွားပြီရှယ်မပေါ်သေးတဲ့လူတွေရှယ်လိုက်ပါခဏလေးပစိုးလေးရောင်းပြီးတာနဲ့မဲနိုင်ပြီမယ်နော်ခဏပစိုးလေးပေါ်လာတော့ပစိုးရောင်းနိုင်မှာပစိုးကကိုပိုင်ရကန်းရက်ထားတာကိုပိုင်ရကန်းထုတ်ထားတာကချင်းအမေနာမည်မပါဘူးအဲ့ဒါနာမည်ပါတယ်ဆိုတော့မှတ်ပုံနေပါဆောင်ရတယ်နော်ကိုပိုင်ရကန်းကအသားကောင်းနဲ့မဆောင်နိုင်တဲ့လူကြတော့ကိုင်းလာပိုင်တနိုင်လောက်တာဒါကပစိုးကမချုပ်ကတဲ့6000ဘာဖြစ်တယ်ချုပ်ကွင်းတော့မချုပ်ရသေးဘူး။ပစိုးကမချုပ်ရသေးဘူးနော်။ပစိုးမချုပ်ကြသေးဘူး6000။ကြောက်ပါ။ကြောက်ကောင်းဘူး။ဒီဖြူစံပေါ်မှာမိုက်နိုင်ရင်းထားခဲ့တယ်။မစားလို့လို့ဒီလိုစားပါစားတဲ့ရင်းကိုထားခဲ့တာ။မင်းသားစားလို့မရဘူး။ပစိုး2900အမောရွှေအောင်လေးကပါလိလေးတဲ့ပစိုး29ခွန်းပုံမရွှေရအဲ့ဒါလေးဒါလေးကိုပြောလိုက်ညီမဒါပွက်တက်ကလေးအင်ဒိုအစ်စ်လာတီတီတော့အင်ဒိုပါလိုက်စစ်စီလိုရောက်သွားလို့စီနောက်ထပ်အကွင်းတရားထပ်ဝယ်ရမယ်မစီဘူးဆိုလို့စီမာကြီးလကားပေးမယ်မာကြီးကအမှန်တိုင်းပဲပြောရောင်းလားညီမမာကြီးတို့အသက်ရွယ်တရားကြတော့မာကြီးတို့ရောင်းတာကိုလည်းကြည့်လိုက်ရိုးရိုးပဲရောင်းတာအမှန်ပဲပြောရောင်းတာဟိုလိုမျိုးတွေဒီလိုမျိုးတွေရောင်းတာမဟုတ်ဘာကပွက်တက်ကိုတက်ကဘောင်ချောက်ရှိရဒီရောက်ပို့မှာမဟုတ်ဘူးเนาะဘောင်ချာပို့ရက်ကကြာတာပရင်းနဲ့တနေ့နှစ်ရက်ပဲရှိတာကြာတာပရင်းနေ့မှာပို့ဝေးมาပါเนาะပွက်တက်68ခီလေးကအောင်မြင်ပါစေလို့မှန်ပေရှယ်ပေါ်တဲ့သူယူအောင်မြင်ပါစေလို့မှန်ပေရှယ်ပေါ်ဟိုလေပစ္စည်းစစ်မစစ်ဟိုဘလို့အဲ့လိုမျိုးလေးကလိုက်ကလေးကိုခဏဝင်ကြည့်လိုက်ရင်တိတာပါတယ်ကိုရောင်းတဲ့သူတို့ဘာလို့အဲ့လိုမျိုးဘာပဲဖြစ်ဖြစ်လေကိုရီလက်ဒီ online နေမှာဝယ်တာပဲဝယ်တယ်ဆိုတော့ကိုလိုချင်တဲ့ဟာပေါ့အဝတ်စားတော့မဟုတ်ပေါ့ကိုရီလက်အဲ့လိုအစားတောက်ကလေးတွေပစုံချောက်ကလေးတွေစီလေးတွေဘာလေးတွေပေါ့ကိုလိုချင်ဝင်ဝင်လိုက်တာပဲအဲ့လိုမျိုးတွေကကြည့်လို့ရတယ်လေစစ်မစစ်ဘာညာတရကာဆိုတော့အမေပါစီအရက်20အေးရောအရက်20မြောက်မင်းက share ပေးပါဦးကိုနိုင် share ပေးပါဦးမိုင်းဒီတော့မိုင်းကအပေါင်ဆုံးရောင်းတာလေအပေါင်ဆုံးကကြတော့ကြည့်တဲ့အတိုင်းไมค์ขิงเองก็ไคลีก็3ไมค์ขิงเองก็เลยีเมก็5ตุ๊ดๆก็แชร์ไปบ่าวสุเล่เมเมก็6ชูชูก็9ขิงเองก็10เมตุซูก็9ไคลีก็10สุเล่เมเมก็17เม็งก็แชร์ไปบ่าวเนาะขิงขิงก็12ผิวๆ13ชูชู14ไคลี15สุเล่เมเมก็16ยีเม19ไคลี18ขิงขิง19ชูชู20ละซองก็ชูชูปอกเดချိုချိုကစကရင်ရှော့ရိုက်ပြီးတော့ CPU သွားထားလိုက်နော်အင်ရကလေးတွေကပေးကနေကြမဲတက်လို့စကရင်ရှော့လေးရိုက် CPU သွားထားပြီးနောက်တစ်ချောင်းဖောက်ဝဲမယ်မနေ့ကခင်းအောင်လေးတစ်ချောင်းရှိသေးတယ်အပွင့်နှုတ်နှုတ်လေးနဲ့ရှန်ကန်ထမိန်ရှန်နေရပြင်တစ်ချောင်းဖောက်ဝဲဦးမယ်နော်ရှန်ကန်က25ရှန်ကန်25ချင်းရိုးရပေါင်က120ဒီစာလလေးလုံးဘယ်ဖုံး3လွာမြင်လို့တဲ့အလုံးလေးတွေပြပေးပါဦးတဲ့ဘယ်ဖုံး3လွာအလုံးလေးတွေက9800ညီမကြီးဘယ်ဖုံး3လွာ33 3300 လိမ္မောအနီအီနိုပါတိုင်းအစ်စ်ခြေသားအစ်စ်အပြာအဝါပန်းရောင်အစိမ်းရောင်ခရမ်းရောင်9800လို့ပဲမှတ်ပေးနော်58
one set motor, one set out of the other. He ain't did me any job, he was on the brain. I don't let it over. Don't let the one who's anti yare. Don't let the one second. Pound a yard, any leg, town chow yard, the yard that says such out. But they once said she does the same, I wish an answer to Mamaru. She does the god, the town and Naya. She does the town and Nayava. She can make a declaver. You need a Jesuano. No? Chitame at the lay down Coneyalo, Mamma, no, Mimimi, the mighty, my idea, Nadilla. They saw the Chichabu, Chuchuko, be that ready. I do a Sasaya, Simbiro, in your mouth, let Simbia Jabadino. They saw Boda do the Gono, let's see my Ponam and Eris are this on the Pobino. A Gono Ponam Bama, like Kukuka Sado Loyara. Come here, Patame. Patame, Beb only got Pondiana said, Natal. Pondiana said, Natal. Italy is Pongjan de Yan at Tonze. Palama Mugadu. What's that? I don't know. What's that? I said, she. Come in, put them, eh? Let her woman meet her, you know. What that may lay down and nail? What that lays and knit? Found the yarn and gaze. Any town she yas a bat. Who sort of a Jesu, you know? Jesus did not say, I don't see me job as in my do. The Lakuku, Simbi, the Kano, Kakarishin, I don't know who Tom was about, you know. I eat on a high, but listen, nigga. I tell you. Lead on me, I can be mimi diari. Casa in the second. How many guns dime me? How she got me to Toriari? Dime me, Mangalay. How she has a bite. They know not how, eh? They know not how. What that I make? I don't know, Cornelia. What then, Nazaco? Change it to me. Not on that, though, yeah. Change it, not said, though. Sata me. Natano, not only lay all over, maybe. That I may not say lay. Boy, on the house is it? What's that? Could not all over, maybe, ba? Boy, on the house is it? Could not all. And he's out, Jeeva. What's that? Lahan or say, Connatown? What that? Chitown and Naya. What that one said? She said, Nick. Connatown was what I had, you know. What that she said, Nick. What that check? What that check got chow tong? What that check boos and sandy chow tong? Japan got on. She does the sit. Japan got on chow sand nick. Japan chow sen ne. Korea saka.
Pong a day ya douze pe pong. Korea saka tong shi ya. Pe sa shi. Jie jie. Pidi ye pa thai yu me. Tong ni ka ni ngan ni wun me jie jie tong go ya. Pa thai ya mai bana thai yu ma le mai. Jie jie sa go kone thai shi de kone thai lang yu ma la ni ma ma jai de yang kwe ma la. What that to me? What then? How long then? Oh, what that got? How long? What then? How's that go? What then? How's that go? Bounty, yeah, don't say.On the other day, I will make a win. Don't know near Cornea. I win, don't say, Corn. What's that? I don't mind, I love a man, baby. What's that? La house is a tad to ding, I say, nah.东西空啊，地就怕了。嗯，别个这些半夜的东西空。他们表他们那个汤困的呀，表是空。昨天你也还嘛，侬不东西的了，肯定啊的。哦，昨天给半夜表不没了。大哥，酒呀，他们来两路呗，买呗。马上过。马上过的嘛嘞。有呀，来着。那是古啊，嘟嘟呀，你喏，滴嘟嘟里呀，是米拉维吧？有呀，来着。我用了好些些，我用啊石头，我用石头，太薄切了好些些，他当来着呢呀。ดีแล้วไงดูอย่างนี้ไม่ดีแล้วก็ทุกๆอย่างเลยที่ทุกๆอย่างสิบปีแล้วแต่ตอนนี้เราในยาดูที่เด็กมันมีอะไรสิมาพูดเนี่ยมันนี่สั่งเลยพูดไปมันไปเนาะไม่ฟลาวอะไรก็เลยปัญหาอยู่ไม่จบเพียงอะไรอยู่ไม่จบเพียงไม่หวังเนาะอากงน้องคนนักเรียนน้องอยู่มาละอากงน้องจะไปไปยังมาละอะไรแบบนี้อยู่อย่างนี้อยู่อย่างนี้อย่างนี้เนาะตอนที่ยาดูเสร็จสบายเองยี่ท้องเช้ายาเขาคนละประสบอยากให้นั้นอยากให้ประสบเต็มหรือเปล่าอ๋อเอเจนต์อะไรประสบเช่าทองประสบเช่าทองทำไมเช่าทำไมหัวหัวหัวไอ้เนาะทำไมหน้าเท่าสีอ่ะอันตาตาดอกเขาเนี่ยทำไมเนื้อเส้นสีช่อทองวันสดเอ๊ะมาเลยประสบดีมั้ยช่อทองวันสดให้ยังไงเนาะชีวันเสียกอดังชีวันเสียกอดังเปลี่ยนท่าก็ลำมีตัวสีแปลงก็จริงจังเนาะ香港他们懂了，香港懂了，可能你那个俺呀，俺我懂你讲的比较累的，俺那天我们俺呀。我让我问下哪里。哦，果然黄色霸气。你们没打海吗？帮我洗洗锅子。哎，你那汤。哎，你那汤。我来煮呀了。把那黄色。嗯。我下了不果然嘛。哎，你个什么菜？啊，打多少高呢？什么菜？你那锅？那汤锅呀？
င်းနေလားမသိဘူးဟိုင်းပါနော်သမိန်ရိုးရရိုးရ4900ရိုးရ49ဟိုင်းဘောဝါဆက်900လေးပြပေးပါပြပေးမယ်နော်ဟိုင်းဘောဝါဆက်ပေါင်200ပေါင်200ကျော်တွေလည်းချုပ်ကိုဝါသားလည်းပါမယ်1200 1200ချီရောရဝါဆက်900ချီရောရ900ဝါဆက်2000ကအင်ဂျီ2000အင်ဂျီ2000ကမမှုရရေသမိန်900နဲ့ရှေ့ရ54ပြပြီမလေးပိုး58ငွေထက်ကတစ်စင်းတိုင်းမလေး58 54မှာပြပြီးပါမယ်နော်ပါလို့ရှိရင်ပြနေပါရင်ဘီနဲ့ကြည့်ရလို့ဟမ်ဘီနဲ့လက်ကြည့်ရလို့ဒီနေ့ကြီးရတော့ကြာတော့ပေါင်က120တီးစားလက်တလုံးဘယ်ဘုံချိတ်ထမိန်နဲ့ဝတ်မယ်ပေါထိုင်းထမိန်ကဘယ်လောက်လဲတဲ့ပေါထိုင်းထမိန်က5000ရှိတယ်ဝတ်ဆက် 4900ဝတ်ဆက် 49စားကပြောင်းလာတယ်တူတူကငါတူတူအင်ကြီးစားကပြောင်းပေါင်ချိန်ရ150ညာဘုံဂျိတ်ထမိန်နဲ့ဝတ်မယ်ဝန်စက5800ဝါဆက်58ပေါင်ချိန်က100ဖယ်ဖုံးအင်ကြီး1300100ဖယ်ဖုံး73ပေါင်က110ဒီစားတစ်ဖက်5လုံးဖေဖုံးလေးလွာ1300ကကိုနိုင်ရတယ်တမူဝန်ဆက်48 4800တထေးရှင်နည်းနည်းလေးပေးတယ်တထေးရှင်1000ကျင်းကြီးက M size M size 29ကျင်းကြီး29တထောင်လေးကိုနိုင်ရည်ဒီစမ်းပစိုး9200ပစိုး92ပေါင်120ဘဲဖုံးတီးစားလက်တလုံးဘဲ4800ဘဲ48ကျောင်းထမင်းစားရှိရင်ပြပြီးပါတယ်ဘယ်လိုวะဟင်ဘယ်လိုวะကျောင်းထမင်းစားလို့ရှိရှမ်းကန်ထမိန်ရှမ်းကန်ပြောင်း4900ရှမ်းကန်49ဝါဆက်အသားဤ
ီးပြီးတော့တက်နာသားလေးဘာကြီးကြတကိုက်ကို900လောက်ရှိတယ်တစ်စားလုံးဝမ်းဆက်တစ်စားလုံး6000ဝမ်းဆက်6000 28ကမမှုရတယ်အဲ့48ကမမှုကဘယ်ရမဲ့နော်ဝမ်းဆက်ကိုမဲ့နာလား48ဝမ်းဆက်ကမမှုရတယ်ဟိုဝမ်းဆက်ကိုထက်မမှုကဝမ်းဆက်ဟုတ်ရင်ကျမ okay ပြောပေးပေါင်တရားနဲ့30ကိုရီးယားစကတ်ညာဖုံးညာဘုံ3လွာ50 ပေါင်120စီစာလက်နှလုံးကိုကေးတော့ဝန်ဆောင်တယ်ဘယ်ဘုံဂျိတ်ထမိန်နဲ့ဝတ်မယ်ဝန်ဆက်6000ဝန်ဆက်6000ပထေရှင်ပိတ်စားလေးနည်းနည်းပေးနေတာ130036インドチのアダイ4,900တချင်ပစိုးဒါကချင်ပွက်တက်နော်ပစိုး42တချင်ပွက်တက်42ပါတိတ်ချီသားစစ်စစ်ဝင်းကြက်ကြက်8,200ခြေသားစစ်စစ်ခွင်းကြက်ကြက်82ပစိုးပစိုး28ပစိုး28ဘလုံးပြောက်လုံးကြီးကဘလောက်လဲတဲ့အရှိကပါထိုင်ထမင်းကြီးဘလောက်လဲတဲ့ပါထိုင်ထမင်းလေးတွေက9800ပါနော်50 inch ကြီး42လောက်တဲ့မိုက်ပါလူရှင်တမီးတို့ပြောပြပါမယ်နော် 4200ဘူးယင်ပေါင်130ဆိုယင်42ညီမပေါင်130ကယင်42ပါ42ကပစိုးနော်42ကဒီစနေကမမှုရတယ်တဆိုင်28ဂျင်မောင်မီမိန်ကလေးမိန်ကလေးက2900မိန်ကလေး29 28လည်းဘူးပစိုးကနော်28ကမမှုရတယ်ပစိုး9200ပစိုး92ပေါင်130စီစာလက်တလုံးရိုးရဝန်းဆက်ဘယ်ဖုံး3လွာ၂
ตะมูฉีดาสิสิตะมูฉีดาสิสิตะดองตองน่องเนี่ยตะดองตองน่องเนี่ยโยยะทำไมเลเซคุนโยยะเลเซคุนทำไมเชียงกัน เจ้ากันนั่นเสียงอ่ะเจ้ากันนั่นเสียงอ่ะไทโบปวดเด็ดวันนี้เราชิดดังไปวันจันทร์มาชิดไทโบปวดเด็ดแต่ดังคนนั้นเราเนี่ยเนี่ย ไทยโบตะดองคนละร้องเนี่ยตะมูก็วันเสร็จแล้วมาวชูสันนี่ชูสันนี่จ้ะชูสันนี่จ้ะมาอยู่วันเสร็จวันเสร็จลูกพี่อยู่มาเจ้าเนี่ยเนาะเนาะไอ้บ้ามาพี่อยู่ตะกุ้งเนี่ยเนาะแต่ไม่ต้องมาสิลูกแต่ก็สปูเช่เอ็งยี่นั่นสังอาก็มันมุยอะไรไม่พี่แม่มาสิลูกพี่อะไรสปูเช่เอ็งยี่ก็ท้องเช้าอย่า สปอเช่สักเช้าไม่ชูเส้นนี้จะมันน่าจะมันน่าจะมันน่าจะลีอาไปไหมเนาะชูชูสิลีไปเฉยมันน่าจะพิมพ์เรียนไม่ดีไม่พอเราเชื่อจะมาลีอาไปไหมเนาะปัดได้ชีดาสิสิชีดาสิสิเล่เนาะชีดาเล่เนาะ ปองเดียดเสียที่จะเล่าเนี่ยว่าใช่ทำไมเนี่ยวะไหมสปูเชก้าลูจิ้งวุ้นละเรมิลี่วันสักก็เลี้ยงเราเนี่ยเสียเลี้ยงเสียเสียวันเราไปปองเดียดเนี่ยเสียเราไปยังไงเนาะสปูเชก้า วันเสาร์ป่วยอยู่แล้วเขาเสียชีวิตเขาเนี่ยไงอ่ะป้าวันเดียร์นั่นเสียที่จะเลิกเล่า แต่ผมใช้ทำไมเนี่ยวะไหมเลี้ยงเราเนี่ยคนเนี่ยวันเสาร์เลี้ยงเสาร์คงมาเลเซียป่าเต้ชาวเต้ต้องน้องเนี่ยไงอ่ะมาเลเซียต้องเสียงอ่ะ七万三，七万三个高档，包拿高档的牙呀，七包拿高档牙。 อินโนปาร์ทันชิคาลงจีดีเตียบีบีลาเดตุยเซียอินโนปาร์ทันเช้าเซียชิอินโนเช้าเซียชิเชียงกัน
ยังไงทำไมปองก็ไม่เสียยาไล่ไปเนาะยังไงก็ท่องอ่ะเอาช้างดูเนี่ยยัดหาไปยังไงสังอ่ะยังไงสังอ่ะก็โซ่เลยเปียกอยู่ไม่เปียกไปบ้างไหมเนาะ ทำไงอะกูนายอะไรมาวันศุกร์ตะดาวคนละท้องเนี่ยวันศุกร์ตะดาวคนละท้องเนี่ย ลงก็ใครเปล่าเลยนะครับปะไรจะวิ่งไปเมืองวิ่งใส่ไปประสบการณ์เยอะแล้วรู้ไปยังไงท่องอะไรอ่ะประสบสั่งอ่ะ ประสบงานเสร็จสิประสบการณ์งานเราสิยาประสบงานเสร็จสิสปอร์ลงจีบยาบีบาร์เนี่ยตีกันสิยังไงทำไมงานเสร็จสิก็สวดให้ยาเลยยังไงต้องเนาะ ยังยังอินโนบาร์ไรเนาะเจ้าสิงยังแฟนยังวายยังอภิยายังอันนี้ยังเลี้ยงมวยยังฮะสนุเลียนี่ยังก็มาสิอันนี้สนุเลียไปได้สุนทรีย์บาร์ดีเนาะยามาเลยมาดูสิยาเวทาร์เรียบสิเดยามีย่างว่ามีมาสิโอมีมีอันเปียงเวนัยมาสิ ถ้าก้าวหัวเสะหัวเสะก็คนในท้องรู้ไปไม่ไปเนาะโกยงแล้วเสะเสะหัวเสะคนในท้องประสบวัดเด็กคนในท้องนั่นเนี่ยเป็นอะไรเนี่ยมาลงอ่ะคนในท้องนั่นล่ะคนในท้องอยู่มาละ龙须多不老累，还对些人陪龙须没压力。这水要嘛不收，那是你。那是你家工作太压力了。水要话都，我养猪那也太难办了。
2500。几个都闹路呗，卖呗。几都闹？十八楼几个蚂蚁？俺老些呀吧，喏。十八楼俺才些，俺才些呢嘛。不收桥头那个呀？蚂蚁林下没个喇叭蚂蚁。不收桥上个。他们那趟路呗，慢呗吧。他们那趟，这些白沙奶奶背呢，这趟路呗，慢背呢。这些白沙这趟，公阿公，买对也生呀，买阿公C V 嘛，都表皮了呀，起码表了呀。那 C V 嘛，那雷啥的啦，皮皮吧。那养鱼路呀啦，鸭巴也买鱼路鸭巴的。两他们要买鸭肉些呀吧，买那地里那的贵用鸭肉些呀吧。鸭肉些呀，一弄把那一些包的呀。包的呀，你阿公。这他们呢，我们。这趟我买一票生椒呀的，凭啥凭啥？呀的，今年没播呀的，买一票的路买一分哇，伊妈他给了烤么呀的，哈呢，都路没播出来的啦，没丢买一，这里呀的，东家那边买，南宋他家被捡了了买，买一百秒呢呀的。那不嘛被剥去了。啊，看了。买房子嘛，比他的钱啊！你当俺呀，老板买呗，喏。这里啊，比他的钱呢，中华路那片买喏买喏。你当俺？嘿，东南片买都多，东南个，都东南片了嘞。大哥，我是，我是高人啊。还是高人啊！帮的呀，那是，妻子，谁能掏空你呀？妻子失控。他们啥的不多。哎，你是个八台尼里的，好给我买一辆哩，八台尼里个俺老是哑巴。房间呀，地呀都，房间呀，地呀都是，地上那只龙脚脚，白风。我今天没有水了，你嘛溜到家里铺了。白风都嘛，看你那姐姐那那臭啥，我是雷老是呀，都都我操，别了了，好了。你有牙齿的没留表了啦？我给表妹弄。哎，那在十七块。十七块个偷鸭呀，公仔十七块生啊，我得买五十，这当你老些呀？我买来你的，得生些是个啦，起头呢我去取呀的，么子嘛，他别的。买了你的生意是要哪样？好，这等你铺皮了，那没事。好，给我，你等你到家，你铺皮来没
တို့ရချီဗလားဟုတ်တယ်မမူပါဝတ်တဲ့ဝမ်းဆက်ပါဒါကနမဲ့သွားတဲ့ဟာကိုတူတူမဲ့သွားတဲ့ဟာကိုမေးရလားမမူကသုံးတော့လေရှမ်းကြီးစမောစမောလေးက1900စမောစက်ခွန130ဒီစားလေးလေးလုံးဘယ်ဘုံဂျိတ်ထမိန်နဲ့ဝတ်မယ်တောင်း3800ကအလေးဖြာရတယ်ဝတ်ဆက်ကို9800ဝတ်ဆက်58အင်ဒိုချီနိုအသားဤလေးတော့နဲ့900အသားဤတယ်49ဝတ်တဲ့ချိတ်တကောင်းနဲ့1200လို့မင့်ပေးပါအဲ့ထဲကအတိုင်းပဲနော်ဝတ်တဲ့ချိတ်တကောင်း1200ပါတိတ်ချီသားစစ်စစ်ချီသားစစ်စစ်4000ချီသားစစ်စစ်4000ချင်းပလောက်လေးပေါင်140လောက်ဝတ်မယ်မိဘချင်းဦးမေးရလေမိုင်းမဒီလေးနဲ့အင်းကြီးက1900ပေါင်140ဆက်ခွန်လေကပစိုကလေး900ကလေး900စက်ခွန်ဟိုအင်းကြီး1900ကဒီဒီရတယ်ဒီဒီညီမညီမလိုချင်မှမှန်ပေးနော်ညီမလိုချင်မှအဆင်ပြေမှမှန်ပေးဒီကောက်ပြန်လဲမိုင်းမရောတော့နော်ဒီလေးပေါင်ပေါ်ချင်းလေဟောအင်းအဲ့ဂျင်းကိုဖျက်မလို့အဲ့လက်နဲ့ကင်လိုက်ဖယ်လိုက်နဲ့ကြောင်တောင်ခါဆိုင်28ဘောင်းမီ1800ဘောင်းမီ18ဝိုက်တာလေးလုံးကဟိုင်းမှာအင်းတို့ပါဟိုင်း6200လို့ပဲမှန်ပဲသမိုင်းချီနိုချီနို2900ရှိရကချူချူရတယ်ချင်းချင်းချီနို29အင်းယူကျိုးလေးကိုတော့အတင်းဆွဲထားတာလေတွန့်ချင်တော့အင်းကြီးလေးကပေါင်130လက်ဆောင်ယူလို့မဲ့ပေးလက်ဆောင်ယူလို့မဲ့ပေးပါ။ခါဆိုင်က20ကွန်ဘောင်းမီမိန်ကလေးဒီအပြားအော်ပြဲတော့2500ကိုနိုင်လက်ဆောင်လက်ဆောင်ယူရကိုနိုင်ရရေနော်ကိုနိုင်25
妈先忙着。没来过那的，俺老路呗，没办法。没来那的，俺老。那啥，俺个没木样的，姐姐。他们那啥都。我们那趟走呀！两块钱的来包包的嘛，一个礼拜来一。我塞超塞俺路买不起，我塞，起我塞超塞俺。他们那套那样，他们那三年，我用了好些些，我是个石头路呗，没被倒着那边了，我是石头。一路去呢，晚上困了，上路呗，没办法。一路去呢，个困了，上。所困难好难的呀，不所困难三年，不是我过让那巧呀，这什么把我过在巧，啊对起咱们，去的没？可能是那个林片呀的。去个都在都。记得没？都弄都呀！都哪来的？给已经记录出来了，人家都买的服装，你现在买被套。都哪来的？哎，你唱都呀，压的咩？啥都？人家看嘞，三年半文件了我们，人家掏心呀，人家心，掏到一个没模样的，打开了，这就不对，现在五毛八多了。没木啊，哎你飘来呀嘞喏，没木哎你飘来呀嘞，汤西呀个查查呀嘞。
Okay, bye. Ani niya ini. Dari lama. Dari lama ya, no. Hey man, ini lama aku di puno. Man, bangsa puno. Hey man, ni mah bangsa puno lah. ทำไมงาต้องนอนด้วยแม่แม่ไปบอกทำไมต้องนอนทะเลโบราณตัวเองยังไม่ลาเด้อยังไม่ทำไมต้องนอนสันนท้าวงายยังสันนเส้นงา ข้าใส่ตรงเสร็จของฉันเลยมาพูดดีของฉันพูดลูกเชี่ยไม่จ่ายตาบริเนี่ยพูดไปเลยไหมเนาะของฉันมาพูดจ่ายตาบริเนี่ยพูดตรงหน่อยที่ทำไมดูอย่างนี้ตรงหน่อยก็มันมุยอะไรบ่มีข้าใส่ตรงเสร็จบ่มีก็ท้องเสียซีมาให้มีไอ้ใครมีเบียร์ทับไปเนาะเสร็จอันนี้ให้ในลูกเสียเขาดีเสียอะไรมาขัดเอาที่ละ ตรงที่ยาตรงเส้นเผาเผาเลี้ยงเสียยาเลี้ยงเสียเขาเสียก็มันมุยอะไรไอ้คลิปมัน ทะเลก้าวเวรเลยก็จะท้องวันนี้ก็เนี่ยเสือคนนี้ชื่อนี่ที่ผมมาทะเลจะท้องบางใจเดียดจะเสือเผาท้องว่ากูนายอะไรที่จะเล็ดลงจ่อ เผาเลยเนาะ คนนั้นโดนได้ดูอะไรก็แม่เลยก่อนน้องไม่โดนใส่ส่งปอร์ตครับยาบ้าใส่ตู้สิยี่ห้อมีไม่เคยเลยไม่เคยเลยกันนะท้อง ไม่เคยเล่นนะท้องพ่อพายพายจีเป็นผู้มีอะไรหนูเลยเป็นยังทักกันเดี๋ยวสิอ๋อเดี๋ยวเป็นยังทักกันเดี๋ยวเป็นผู้มีอะไรไม่รู้ยาบงวิดาดูเลยเลยอันไม่รู้เลยยาบงวิดาทำไมยาบงวิดาเนี่ยเลยแต่แกรู้ทีเดียวมาปองต้องว่ายาบงกว่าละเนี่ยรู้เดี๋ยวเขาเลยพี่นี่ไปต่อกูรีอาสักกันไปจีแล้วเผื่อเป็นยังไงพวกเผื่อเผื่อวิดาดูว่าไม่รู้เลยมาเห็นว่าทีเดียวกูเท่าไรไม่ได้แกรู้ว่ากันมา เดี๋ยวเราคนนี้ยาลูกแม่แม่ไปเอโนชิโนกุ้งเจ้าตาอีเดียเลเซ่คงปองเจียตียาตรงเส้นตีซาลันนั่นลูกอาสุปองเดียงาเดี๋ยวเราถือวัวลูกยาเด่นน้องตีซาพี่วันเส้นวันเส้นงาเรา
我用完是。来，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 我有食堂，帮我这样的在地下来的楼，你要帮我接他们呢？我没加钱手续没呢？我三阿三，没买来吧？喏，买新的呀，都流行。我三阿三呢？我三阿三呢？卡塞东西我们把卡塞东西帮地帮地呀地呀的谁你妈咪金色盖汤口那样金色盖色孔他们拿到他们拿超到那西亚路边没被剥掉他们我的超市是他后面有个一通亚的嗯你好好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 好我在操场，我在操场，别跑啥子的，我会搞的，旁边也都是白跑。超超啊你妈厉害的。北风东子北风啊东脑。北东脑。帮我这样那些。你咋了那喽东脑啊你妈呀的。伢帮我来了，有伢来了困难呀，来再帮，嗯，那你帮忙去看看，看看，不，慢点，不哩。有呀都闹事呀有呀都在事嗯帮地呀都在你阿婆你阿婆连了吗地下来的楼我在超市里东在西港东在西港没母鸭的那个超市里怎么样有呀都是那个妈妈妈一边呀他个这是班里个的有路妈妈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 
ये तो नहीं मिसी हुई मम्मा ही माँ और दिया ना से न्याबों ये तो नहीं भैया मना रहे न्याबों वहीं ही लेगा पैपा लेगा अन्ना था न्याबों पैपा अन्ना था पाउटी यार तो सही नहीं आवो तीजा लेता हूँ लो नथाओ वो ही मैं यार है ना मस्त भी हो रहा है ली बल्ला उठी मस्त भी हो रहा है क्यों ली बल्ला उठी नहीं आवो जैसे मैं ने वो मैं मस्त आज ऐसी आरा उसी या कुना चाहिए जानू आप प्यारे हाँ बियोरा कुना आप प्यारे हाँ अच्छा रहने या कोई उठा मैं ले रहा हूँ ना तो या कोई चाहिए ले जाता हूँ पोयो दिया तो उसे ऐनी थाउसी या पांडे या तो उसे सशी मैं बस आगा मस्त कारे तमिल पे यहाँ मूला मारे आगा कौन था पंजे यहाँ दिया आंसे दिया पंजे यहाँ लेजे पंजे यहाँ लेजे ऐनी थाम आया ऐनी संग हमें यो या योगी या योगी या वह तो ना有个羊都闹腾啊！我一话羊被丢了。汤娃呀，个尼玛利亚哩！搞这么多帮的羊呢？出门喏。东镇伢婆。哎，边人他个都是个伢喏。他边人他个伢嘞喏。东闹嘞，玛丽贝拉。东闹好嘞，尼玛利亚哩。माली ठमें या काऊं जो माले तो ना ना थाऊं ने शिया प्या करे तो ना यार ठीना मार रही थे खूब आ रहे जो माले में मिया ना थाऊं को नहीं आने ये ले में मिलोजी नो लो बोला पंडित यान ने से पेपों पेपों तो ना आस्था को यू में सो ओके बिया भी ना मालिया पंगा तैयार न से न्याबो तीजा लड़लो न्याबो ले लो न्या ले लो आप न्या रा माई ही थों यारे कुबा कुडिया से nhà lấy luôn ngã đâu ta mua tống nào xí à mà lấy à tụi mình trả lại à ta mua tống ra xí không cũng cũng làm chơi chơi
马来个，国南印尼个，国南他们呀，包来得得来的包过来，那他们可能呢，有嘛说 OK 标本，没有说 no 的标本喏，国南都弄买了有呀。阿塞个什么？阿塞个什么？过年生的我们？来嘛搞我们生。好的好的，过年生的他可能要来得到人家多的。马里个东南亚来修的。嗯？是那东南亚来修的。哎，东南亚包里的包包都，那他们羊肉里的也他得得包都，那他们可能要也买六斤，有嘛是 OK 标配呢？没有说嘞，老表白了。阿们是大米，是大米，卡东山那谁弄那条？卡东山那那条？来，我先买。家里家里买的没太多，来，我先买冬菜吃。来，我冬菜吃。都我表来，都我怀里来了的。对面撇掉吗？帮我这样来噻，地上那个龙角角，这样来噻，奶奶叫来五六幺八的，地上没皮嘞。牙缝，来了，俺俩我们呀，就没了。那三孔我不要了。就无有买弄的喏，那三个马来西亚的，那有来在那边。有来在那边，有来在那边，帮帮哥子，第三楼的楼。俺在那个边呀，他个德兴边呀的。哎，你个唐东呀？没有，没买弄，晚点没有。几楼吧呗？去哪吧嘞？不是过张西呀？不是过在西？不是可能让那呀？不是可能三呢？刚回来拍不录呀，妈妈妈的。买一那里 CV 嘛，不要说哟，买一那不的呢，搞笑了，你妈的又拍不来了。当地呀，地咋了那老？他家拍不？拍不来了，东山啊，东南亚呀。我是搞困难上路买背包，还是你的下来？下来的。别人家的媳妇，别人家的媳妇下来的买。我嘞，没得人下来。娘娘娘娘，老。谁买球的都闹些呀？谁买球的都在些？
ตมูอ่ะถูเลยดิล่ะถูพี่တော့โหตมูอ้าเนี่ยไม่ถูเนเน่หัวผิดฉิ9,800ติสะตมูอ้าอีอ่ะมาตัวเนเน่นี่มาจริงเนี่ยだแม้ซี้ตันเนี่ย98ปาได้ชีโน98ก็ลิ้นๆย่ะเด้ตาอีกวินแจ๊ะๆ3,000วินแจ๊ะเด้ตาอีเด้3,000วัสดกะโปยงละหอง18,000ตรงนั้นว่าฮิมันยะดิ9,000ขาไส20,000บ้ามีแมงคะเลแมงคะเลบ้ามี2,000ฉีดาหนอฉีดาฉีญมะเยไม้ไม่ตึกลูกก็แม่โหโลမျိုးฉีโลမျိုးหมองไม้ตัวกูยาวเนตองตองหนอ200โลမျိုးฉีมาหอกูกูนอกทุบแต่ตะมูดิติล่ะตอกินตองว่าหายมาปองใจ100เนี่ย30ตีซาตะแผ่ละ3ลงเบ้บง6,000เนี่ย200เบ้62หมายถูกไล่มูยหายมาหมายยีอินโนฉีโนอตาอีเคไล่ได้เด้เคลีกาเบ้ใส่เด้4,900ปาท้ายปะบีบ่าวไม้ติ59ปะบีบ่าวเมเนาะจิตุกูไม่ยาละไลน์กา59แผ่ไล่ได้ไซกะญาติมาไม้ตุยาวนุไม่ยาลุแผ่ดาญาติอ่ะโหลจินญาติซีมาลาวะมายาละอาจารย์ชี้ลุเอโนปาท้าย6,800ปาเตเตปาตีลาเรเมียปาดาโบอินโนอะติ68ปองงาปองงา120เบพงเบพงไจทมัยนะวุ่มเม9,000เน200 68กอมมา6,800ก็9,000ดิจิเตเมียนเลยไม่กองหอดะหอดะไลน์ยาเรเชียเบอันนี้ดอกเห็ดต้องไว้ให้มาอ
我让我呀，不说我是我。帮爹呀，哎，你掏空的呀？我是个窝里个巴黎的，姑娘的。帮爹呀，十空，香港黄色。 超超我呀，六百买呗。收起来，你困难啥嘛个？不收不收。困难超我呀个，困难个，俺那不领的，俺那啥呀领的困难啥嘛？困难呗，俺那不留票了。哎？呀，你别，他别对，俺那不。 玩的不呢？玩的不呢？玩的，不嘛，哎你。你让超越六百万呗？一万七四四零三七。不收困难生活嘛？一零三嘛？一万一嘛？一种。十万二三多。 那差不多呀。昨天下那三年，十八那十多个，姑娘伢的。昨天下那三年。 放我对呀，别放这他妈一年我们。你啥东西特别？这边，这边。我是个雷东西呀，我是雷在西。 放的呀，那些地上的那路，我是干啥的？其他试试。 我用了好些些。哪了我？哪了我？哥，你们家有没有去那个？哪去的？哎，你们去没去？当过老师啊？那西巴的耶？喏，哎，你喏，在那边你家跑出来了没？那个西昌路呗，没没。喏，咱们路没对路吧？哎，你没他了。我用了好些些西昌，俺们又没他了，给了可怜，没得就别喊那巴的了。 我用上俺的，俺也六百买呗吧。我用上俺这俺。我今天不说累到东呀。 五千零三多。累到都要不了。OK 吧，你。
so ga chao thong. Lisa don't want me, we are. But so chao thong. Yana yana won't can eat. Maybe it's a copy of your meal. Don't know, chao ya lo, maybe she does this it. ชีดาซิซิตองซะชาวโอเคว่ะตะลงอยู่มั้ยเนาะตะจันนี่ไลฟ์เลยยะใช่อันนี้ไม่ชูไม่ชูตองจันนี่ลาวเลยยะมันไม่เพียงลาวเลยยะเนาะชะนองตองกูลงชิเนาะมาลาอยู่เตจามาตองจันนี่กုံตองดุขะเซนไนน่ะป้ายลาแกชาวๆปะซูก็อลิมัยอลิมชายยะตองน้องชั่วยอก็ อินโดนีเซีย62อินโดนีเซีย62เทศเชียง1900 เทียนสักคุณวันสักปองดาชาวเซนนี่ก็ไม่มีอะไรวันสักก็ชิเซงอ่ะชิเท่าไงอ่ะ ตะมูกุ้งแจ้ง960ตะมู650อารมณ์จ้ามาฉันนาบีสันนั้นเนี่ยพอถัดดูจ้าจ้าบาดิซินแยเนี่ยเงยเยดิเกมบาดิโอซาราดิก้องจ้าบาดิเนาะตาดิชีตาดิตะมี้ดิชีตาไล่มาตะมี้ไล่มาดิพี่จ้าบาดิมะน้องอ่ะเฉิงเนี่ยติ๋มไปมั้ยเนาะดีเนี่ยเฉิงอ่ะย้องก็แลนี่ก็เอ็ดแต่ลาซ้าโหลเนาะ960ก็มะหมู่ยะไล่ดิเนาะ960ข้อเลย